မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်တနိုင်းမြို့နယ်နံပြူနံခမ်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းတပ်ဖွဲ့တွေကဒီကနေ့မနက်ပိုင်းမှာသိမ်းပိုက်လိုက်ပါရီရခိုင်မှာ၄ရက်အတွင်းဘုံကျဲမှုနဲ့လက်နက်ကြီးကြောင်းအ ਨੇ ဆုံးအရက်သားပြည်သူ14ယောက်သေဆုံးခဲ့ပါရီသတင်းလွှာတွေထဲမှာတော့ကရီနီပြည်လွိုက်ကော်မှာတော်လှန်ရေးတပ်ဖွဲ့တွေကဒေသခံတွေကိုတတိထားနေထိုင်ကြဖို့ဘာလို့တတိပေးလိုက်တာပါလဲစစ်ဘေးရှောင်တွေလွိုက်ကော်မှာပြန်လာနေဖို့စစ်ကောင်စီတပ်ဖွဲ့တွေကပြောဆိုနေပေမဲ့ဘာကြောင့်တော်လှန်ရေးတပ်ဖွဲ့တွေကတားမြစ်နေတာပါလဲကြုံအိတ်တရားပျက်စီးမှုဟာဒေသခံတွေရဲ့ကျန်းမာရေးအပေါ်ဘယ်လိုမျိုးတက်ရောက်မှုရှိနေတယ်လဲဆိုတာနဲ့မွန်ပြည်မှာပြီးခဲ့တဲ့တစ်ပတ်အတွင်းအရက်သားပြည်သူ48ယောက်သေဆုံးခဲ့ပြီးအယောက်80ကျော်ဒဏ်ရာရခဲ့တဲ့ဖြစ်ရပ်တွေရဲ့လက်သေးကဘယ်သူလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်တနိုင်းမြို့နယ်နံပြူနမ်ခမ်းရှိစစ်ကောင်စီတပ်စခန်းကိုကချင်လူလိုက်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းတပ်တို့ကဒီကနေ့မနေ့ခုနိုင်ခွဲလောက်မှာအပြစ်သက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။နံပြူနမ်ခမ်းရှိတပ်စခန်းဟာခလျာနှစ်6တုံညာနဲ့ခလျာနှစ်69တပ်ရင်းတို့ပူးပေါင်းအခြေစိုက်တပ်ဆွဲထားတဲ့တပ်စခန်းကြီးဖြစ်ပြီးတိုက်ပွဲထဲစစ်တပ်ဘက်ကဂျက်ဖိုက်တာလေးကြောင်းပစ်ကူတွေရှိခဲ့တယ်လို့မြေပြင်ရှိစစ်ရေးတရင်ရင်းမြစ်တွေကပြောပါတယ်။စစ်ကောင်စီဘက်ကဝိုင်းစနစ်ဝိုင်းရှစ်အပြင်ဂျက်ဖိုက်တာအမျိုးအစားတွေနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့လည်းဆိုပါတယ်ဒီစစ်ကောင်စီတိုက်ရဲစခန်းကို KIA တပ်မဟာနှစ်တပ်ရင်းဆက်လေးတပ်ဖွဲ့ဝင်တွေနဲ့ KPDF ပူးပေါင်းတပ်တို့ကမေလ17ရက်နေ့ကစပြီးပိတ်ဆို့ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်မေလ16ရက်နေ့ဒီကနေ့မနေ့မှာတော့အပြစ်သက်သိမ်းယူနိုင်ခဲ့ကြတာဖြစ်ပါတယ်ရခိုင်မှာတနင်္ဂနွေနေ့ကနေပုတ်ထူးနေ့အထိ၄ရက်အတွင်းစစ်ကောင်စီကလက်နက်ကြီးတွေဂျက်ဖိုက်တာတွေနဲ့ပစ်ခတ်ခဲ့လို့သေဆုံးသူအ ਨੇ ဆုံး14ယောက်ရှိပြီးအယောက်40ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။သေဆုံးဒဏ်ရာရတဲ့သူတွေကတော့ကြောက်တော်မောင်တော်နဲ့တန်တွဲမျိုးနယ်တို့ကဖြစ်ပြီးအမျိုးသမီးတွေအပါအဝင်လသားအရွယ်ကလေးငယ်တွေလည်းပါဝင်တယ်လို့ဒေသခံတွေကပြောပါတယ်ရှမ်းပြည်တောင်ပိုင်းမှာနှစ်ပတ်အတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးအပြင်လေကြောင်းတိုက်ခိုက်မှုတွေကြောင်းအရက်သား10ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စီဆိုင်မြို့နယ်ညောင်ရှိမြို့နယ်ဟိုပုံးမြို့နယ်နဲ့ပင်လောင်းမြို့နယ်တို့ကပြည်သူတွေထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ဒေသခံတွေသွာလာရာလမ်းမှာတနက်နဲ့ပြစ်ခတ်ခံရတာမိုင်းနှင်းမိတာကျွန်းကြံလက်နက်ကြီးကြီးပေါက်ကွဲမှုတွေကြောင့်ပါထိခိုက်ဒဏ်ရာရရှိခဲ့တဲ့အကြောင်းကိုပိုးလူငယ်အစည်းအရုံးကမေလ13ရက်နေ့ကထုတ်ပြန်ပါတယ်။ဒါ့အပြင်ရှမ်းပြည်တောင်ပိုင်းက3လကျော်တိုက်ပွဲကာလမှာလည်းစစ်တပ်ရဲ့လက်နက်ကြီးလေကြောင်းတိုက်ခိုက်မှုတွေနဲ့ဖမ်းဆီးတပ်ဖြတ်မှုတွေကြောင့်အရက်သားပြည်သူ96ယောက်ထိသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိတဲ့သူကတော့စုစုပေါင်း90ယောက်ရှိခဲ့တယ်လို့ပိုးလူငယ်အစည်းအရုံးကဆိုပါတယ်။ပထမဆုံးဂရီနီစီကောလိပ်ကျောင်းကိုမကြာခင်မှာဖွင့်လှစ်သွားမယ်လို့ဂရီနီစီကောလိပ်ဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌဒေါက်တာမျိုးခန့်ကူကူကကနရဝတီ Time ကိုပြောပါရယ်ဂရီနီစီကောလိပ်ကျောင်းကိုတရခွင့်ရဖို့အတွက်ဝင်ခွင့်စာမေးပွဲနဲ့ပြန်လည်ရွေးချယ်သွားမှာဖြစ်ပြီးဝင်ရောက်ဖြေဆိုခဲ့တဲ့ကျောင်းသားဦးရေအယောက်40ရှိခဲ့တယ်လို့ဒေါက်တာမျိုးခန့်ကူကူကပြောပါရယ်ဝင်ခွင့်အတွက်အင်တာဗျူးစစ်ဆေးမေးမြန်းမှုတွေကိုတော့ပြီးခဲ့တဲ့မေလ9ရက်နေ့ကနေမေလ7ရက်နေ့အထိ3ရက်တာပြုလုပ်သွားခဲ့တယ်လို့ဆိုပါရယ်ပညာသင်နှစ်ကို6နှစ်သတ်မှတ်ထားပြီးတော့ကျောင်းပြီးသွားရင်တော့ဂရီနီပြည်အတွင်းမှာ3နှစ်မဖြစ်မနေတာဝန်ထမ်းဆောင်ရမယ်ဆိုတဲ့သတ်မှတ်ချက်တွေလည်းချမှတ်ထားတယ်လို့ဆိုပါရယ်ဒီကောလိပ်ကျောင်းကိုဖွင့်လှစ်နိုင်ဖို့ပြီးခဲ့တဲ့2023ခုနှစ်မတ်လကတည်းကဂရီနီစေးကောလိပ်ဖြစ်မြောက်ရေးကော်မတီကိုစတင်ဖွဲ့စည်းဆောင်ရွက်ခဲ့ရတယ်လို့ဒေါက်တာမျိုးခန့်ကိုကဆိုပါရယ်အခုလိုဂရီနီစေးကောလိပ်ကျောင်းဖြစ်မြောက်နိုင်ရေးကိုပြည်ပကဆေးပညာရဲ့ဆိုင်ရာကျွမ်းကျင်သူပညာရှင်တွေလည်းပါဝင်ကူညီဆွေးနွေးခဲ့ကြသလိုသင်ကြားရေးအပိုင်းမှာလည်းပြည်ပကဆရာဝန်တွေအပြင်ဂရီနီပြည်အတွင်းကဆေးဆရာတွေပါဝင်သင်ကြားပေးသွားမှာဖြစ်ပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ဂရီနီပြည်လွိုက်ကော်မှာစစ်ကောင်စီရဲ့ခလာရ261ကတပ်သားတွေစစ်ကြောင်းထိုးနေတဲ့အတွက်တော်လှန်ရေးတပ်ဖွဲ့တွေကဒေသခံတွေကိုသတိထားနေထိုင်ကြဖို့သတိပေးထားပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာစူးစီးထားပါတယ်။ဂရီနီပြည်လွိုက်ကော်မြို့နွားလဘူးကျေးရွာနီးမှာတည်ရှိတဲ့စစ်ကောင်စီရဲ့ခလာရ261တပ်ရေးကလက်ချက်တပ်သားတွေဟာပြီးခဲ့တဲ့မေလ14ရက်နေ့ညနေပိုင်းမှာရေကန်ကျေးရွာနီးဘက်ကိုစစ်ကြောင်းထိုးပြီးတပ်ပြေလှုပ်ရှားမှုတွေလှုပ်ဆောင်နေတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ်ခန့် DF ရဲ့ဒူစီဦးစီးချုံမာဝီကကင်နရီတိုင်းကိုပြောပါတယ်အခုဒီ26ရက်နောက်ဖက်မှာရှိတဲ့ရေကန်ရွာဘက်ကိုကျွန်တော်တို့ထိုးလာတယ်အမြောက်ကားနှစ်စီးပါတယ်အင်အားကတော့60နဲ့100ကျားမှာရှိမယ်လို့ကျွန်တော်တို့ခန့်မှန်းပါတယ်ပြီးခဲ့တဲ့တစ်ပတ်အတွင်းကစပြီးတပ်ပြေလှုပ်ရှားမှုတွေစတင်လှုပ်ဆောင်နေပြီးလက်ရှိမှာတော့ရေကန်ကျေးရွာအနီးဘက်ကိုအမြောက်ကားနှစီနဲ့တူအေအား60ကနေ100ကျားရှိတဲ့စစ်ကြောင်းဖြစ်ထိုးလာနေတယ်လို့ဒူစီဦးစီးချုံမာဝီကပြောပါရယ်အဲဒါကြောင့်အနီးနာဝင်းချင်မှာနေထိုင်ကြတဲ့ဒေသခံတွေစစ်ဘေးရှောင်တွေအနေနဲ့တတိထားနေထိုင်ကြဖို့ဒူစီဦးစီးချုံမာဝီကအတိပေးထားပါရယ်ဒေသခံတွေအနေနဲ့အဲနေနေညညနေနေနူနူကြကြနေကြဖို့ဟိုတနက်တန်နေနားထောင်ဖို့အမြောက်တန်နေနားထောင်ဖို့လေရင်တန်နေဟိုတခြားလေး give side ဖို့ရတဲ့ဟိုကျွန်တော်တို့တော့တတိပေးလို့ပါတယ်ဗျဒါမှသာလည်းမလိုလားတဲ့ထိခိုက်မှုတွေ short ချနိုင်မှာဖြစ်ပါတယ်တင်းအရာရှန်ဂရီနီနဲ့ဆက်ကနေလွိုက်ကောမြို့ဘက်ကိုလာဖို့ကြိုးပမ်းနေတဲ့စစ်ကြောင်းတွေကိုထွက်ကြိုတာဖြစ်တယ်လို့ကြားသိရပြီးတော်လာရေးတပ်တွေဘက်ကလည်းကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်နေတယ်လို့ဒူစီဦးစီးချုပ်မာဝီကဆက်ပြောပါတယ်တိလေလုံးစစ်စေးရစတင်ပြီးတဲ့နောက်ပိုင်းတော်လိုင်းရေးတပ်သားတွေကနေထိန်းချုပ်နေရာတွေရရှိထားပြီးစစ်ကောင်စီတပ်ကသူတို့နေရာတွေကတပ်စခန်းတွေရဲ့ပြပမှာလှုပ်ရှားမှုတွေမရှိတော့တာပါလက်ရှိမှာတော့စစ်ကောင်စီကဆုံးရှုံးထားတဲ့နေရာတွေကိုပြန်လည်ရရှိနိုင်ဖို့အတွက်တပ်ပြပလှုပ်ရှားမှုတွေကိုပြန်လည်လုံဆောင်နေတာတွေ့ရတယ်လို့ဂရီနီဘီတက်မရော်ခေရဲ့စီရေးချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်စစ်ကောင်စီတပ်ကလွိုက်ကော်မြို့အတွင်းမှာ drone တွေကိုအသုံးပြုပြီးအစိတ်သစ်ဘုံတွေနဲ့ဘုံကျဲတိုက်ခိုက်တာတွေကြောင့်စစ်မှုဇုံအနီးမှာနေထိုင်တဲ့ဒေသခံတွေလည်းထိခိုက်ဒဏ်ရာရတာတွေရှိနေပါတယ်။တစ်ချိန်တည်းမှာပဲလွိုက်ကော်မြို့မှာစစ်ကောင်စီကပြန်လည်ထူထောင်ရေးတွေလုပ်နေပြီးစစ်ပေးရှောင်တွေကိုပြန်လာကြဖို့ဝါရဖြန့်ပြောဆိုမှုတွေရှိနေပါတယ်။ဒါပေမဲ့တော်လိုင်းရင်တပ်ဖွဲ့တွေကတော့လွိုက်ကော်မှာပြန်ပြီးမနေကြသေးဖို့တိုက်တွန်းထားပါတယ်။အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာစူးစီးထားပါတယ်။စစ်ကောင်စီကဂရီနီပြည်ရဲ့မြို့တော်ဖြစ်တဲ့လွိုက်ကော်ကသူတို့ထိန်းချုပ်ထားတဲ့နေရာတွေမှာပြန်လည်ထူထောင်ရေးကောင်းစင်တုပ်ပြီးအုတ်ချုပ်ရေးရန်တရားတွေကိုပြန်လည်ပတ်နိုင်ဖို့အတွက်နီးမျိုးစုံတုံးပြီးစူးစမ်းနေပါတယ်။လက်ရှိမှာတော့လျှစ်မီးနဲ့ရေကိုပုံမှန်ပြန်လည်ရရှိရေးလှုပ်ဆောင်ပေးနေတယ်ဆိုပြီးစစ်ကောင်စီကိုထောက်ခံတဲ့ Telegram Channel တချို့မှဖော်ပြထားပါတယ်။လွိုက်ကော်မြို့ပေါ်ကရက်ကွက်တို့ဖြစ်တဲ့မင်းစုဒေါနုကူရှမ်းပိုင်းဒေါသမကြည်တာယာနှံ့ဘောဟာဧက900ရေနီကန်ရက်ကွက်တွေထဲပြည့်စစ်မီတွေပြန်လည်ရရှိနေပြီဆိုပြီးလဲပြောဆိုမှုတွေရှိလာပါတယ်။မြပြင်းချင်းနေနဲ့ပတ်သက်ပြီးဂရီနီမြို့သားများကာကွယ်ရေးတပ် KNDF ဘဟုသတင်းနဲ့ပြန်ကြားရေးတာဝန်ခံစောတာရီစုကခုလိုပြောပါတယ်။စစ်ဆောင်ဖြစ်တော့ဗောနစစ်မြပြင်းဖြစ်နေတဲ့တွဲတော့ကော်မြို့ထဲကိုဝင်ရောက်နေထိုင်တာတွေပစ္စည်းဝင်ရောက်ယူတာတွေကဟိုအန်တီအများတဲ့ဟိုလောက်ရပဲဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ဝင်ရောက်ဖို့မတင်သေးဘူးလို့ပဲပြောချင်ပါတယ်စစ်တပ်ဘက်ကပြည်သူတွေကိုမြို့မှာပြန်နေထိုင်ဖို့ပြောဆိုနေတာတွေကဝန်ထမ်းဖြတ်မှုတစ်ခုဖြစ်ပြီးစစ်ပွဲတွေထဲလူသားတိုင်းအဖြစ်အသုံးပြုဖို့လုပ်နေတဲ့စစ်ကောင်စီရဲ့ဗျူဟာတစ်ခုပဲဖြစ်တယ်လို့စောတာအစိုးကဆက်ပြောပါတယ်လေကောမြို့ကစစ်မြေပြင်ဖြစ်နေပါတယ်အုပ်ချုပ်ရေးရန်တရားပြန်လည်ပဖို့ဆိုတာဒါမဖြစ်နိုင်ပါဘူးစစ်ကောင်စီဘက်ကဒါဟိုတက်တဲ့ဝါရမ်းဖြန့်ချီတာပဲဖြစ်ပါတယ်သူတို့လေကောမြို့ကိုဒါပြည်သူတွေပြန်လာအောင်ပြည်သူတွေပြန်လာပြီးတော့မှပြည်သူတွေကိုလူသားတိုင်းအဖြစ်ပြုလုပ်ပြီးတော့မှဟိုတိုင်းတပ်ဖွဲ့တွေကိုလာဟိုချိန်မုံမဲ့သူတို့ရဲ့ဟိုပြူဟာပဲပေါ့နော်ဆိုတော့သူတို့ကဒါဝါဒဖြတ်တက်တက်ဖြစ်တယ်လက်ကွန်မြူတွင်လက်တလောစည်ရေလှှားမှုတွေရှိနေတဲ့အပြင်နေရာတချို့မှာတော့စစ်တပ်ကစစ်ကြောင်းထိုးတာတွေပါလုပ်နေတယ်လို့စောတာအစိုးကပြောပါတယ်ဂရီနီတော်လန်ရေးပူပေါင်းတပ်တွေကတေလီလုံးစစ်ဆင်ရင်းပြီးနောက်
ကရနီပြည်ရဲ့နယ်မြေ80ရာခိုင်နှုန်းကိုထိမ့်ချုပ်ထားနိုင်ပြီဖြစ်ပေမဲ့လွိုက်ကော်မြို့ကိုတည်ယူနိုင်တာမျိုးမရှိသေးပါဘူးခင်ဗျာ။မော်လမြိုင်ရန်ကုန်ကားလမ်းပေါ်ကဂျုံအိတ်တံတားမိုင်းဖောက်ခွဲခံရပြတဲ့နောက်ပိုင်းမှာခီးလန်းကြန့်ကြာနေတဲ့အတွက်အယုံကျော်ဆိုင်ရာအရေးပေါ်လူနာတချို့အသက်ဆုံးရှုံးမှုတွေရှိနေတဲ့အကြောင်းကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ဘီးလင်းမြို့နယ်နဲ့တထုံမြို့နယ်အစမှာရှိတဲ့ကျောင်းအိုက်တတာကိုမိုင်းနဲ့ဖြစ်စီခံရတဲ့နောက်ပိုင်းမှာမော်လမြိုင်ကနေရန်ကုန်ကိုတောရကုတနေတဲ့အရေးပေါ်လူနာတွေကယထားနဲ့တောရတာကြောင့်လူနာတွေရဲ့အသက်ဆုံးရှုံးမှုရှိနေတယ်လို့ဆိုပါတယ်။အရေးပေါ်လိုအပ်နေတဲ့လူနာတွေကိုအချိန်မီပို့ဆောင်ခွင့်မရနေတဲ့အတွက်အာယုံကျော်အပိုင်းနဲ့ပတ်သက်တဲ့ရောဂါတွေနှစ်ဦးထက်မနည်းသေဆုံးမှုရှိနေတယ်လို့ကယ်ဆယ်ရေးဖော်ဝင်တူကအခုလိုပြောပြထားပါတယ်။အဲရှိတာပေါ့ဗျာဟိုနေရောက်တော့တော့တွေ့ဘူးကြီးဗျာဟိုအဓိကတော့ကျွန်တော်မုံမလမိုင်မှာကဘုံတော့နဲ့အာယုံကျော်နဲ့ပတ်သက်တဲ့အထူးပြုပြောင်းဝင်မရှိတဲ့အတွက်အဲ့ဒါနဲ့ပိုင်းဆိုင်ရာချိန်ပြီးဆေးရုံပို့ဆောင်ဖို့နေရောက်ရှိတဲ့လူနာတည်ဆုံးတဲ့လူနာတွေလည်းရှိတယ်ဗျာဟိုသွားမယ်ဆိုလုံမလမ်းကြောင်းချိန်နေရတော့သွားလို့မရတော့အချိန်ဆွဲလိုက်တာတွေအဲ့လိုမျိုးခဏနေလိုက်လို့သုံးသွားအဲ့လိုဖြစ်ပြီးမှအချိန်ဆွဲလိုက်လို့သုံးသွားတဲ့လူနာတယောက်နဲ့ရောက်တော့ကျွန်တော်တွေ့နေရတယ်ဗျာဟုတ်မိုင်းဖောက်ခံထားရတဲ့ကြောင်းအိုက်တတာကိုပြန်လည်ပြုပြင်ရေးလုပ်ငန်းစတင်ဖို့တေချာမသိနိုင်တဲ့တဲ့အတွက်အရေးပေါ်လူနာတွေကိုရေးချောင်းကနေပို့ဆောင်ဖို့စီစဉ်ဆောင်ရွက်နေတယ်လို့မော်လမြိုင်လူမှုကယ်ဆယ်ရေးအဖွဲ့ဝင်တူကအခုလိုပြောပြထားပါတယ်။ရွှေလေးရနေကူတာပေါ့နော်ဘီမင်းရွှေလေးကိုရောက်တယ်လို့ပြောတယ်။အဲ့ရနေကိုရင်လေလဲသိမ့်မစည်းအောင်ပြောတယ်။အဲ့တော့ကျွန်တော်တို့အဲ့ရနေရွှေလေးကိုဘက်ကိုလူနာကိုပို့ဖို့အဲ့ရွှေလေးဘက်ကဒီလင်းသိန်းတစ်သိန်းပြည့်ဆိုတိုက်တို့သိန်းနဲ့ချိတ်ဆက်ပြီးတော့မှသူ့ကိုရန်ကုန်ပို့ပေါ့နော်။အဲ့လိုပို့ဖို့တော့ကျွန်တော်စဉ်းစားတယ်အဲ့ဒီလိုလုပ်မယ်ဆိုရင်တော့လူနာတွေကိုတော့အချိန်တို့တင်လဲရောက်မယ်အန်တယ်လဲကင်းမယ်လို့ကျွန်တော်သိရတယ်ပေါ့နော်အဲအဲ့လိုလုပ်ဖို့တော့ကျွန်တော်စဉ်းစားရနေတယ်ဗျာဟုတ်လက်ရှိမှာတော့ကောင်တဲကားတွေကမိုးကောင်းတဲ့ရွှေရုံပြရော့ချင်းဆက်လန်းကနေပြောင်းလဲဖြတ်တန်းနေပေမဲ့လဲကားစည်းရေယာနဲ့ချီတန်းစီဆောက်ဆိုင်နေရပြီးတော့ရော့လန်းကြတဲ့ဝိုင်မှာနေ့စဉ်ပြစ်ခတ်မှုတွေရှိနေတယ်လို့သိရပါတယ်ရှင်တန်လွင်တိုင်းကကောက်ယူထားတဲ့အချက်လက်တွေအရနိုင်ငံတဝမ်းမှာတပတ်အတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်နဲ့တက်ကြီးရွယ်အိုးတွေအပါအဝင်အရသာပြည်သူ48ယောက်သေဆုံးခဲ့ပြီး81ယောက်ထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်အသေးစိတ်အဖြစ်အပျက်တွေကိုတော့အမီဇာစုစည်းထားပါတယ်မေရှိယနေ့ကနေ14ရက်နေ့ထိတပတ်တွင်းကောက်ယူထားတဲ့ချက်လက်တွေရမကွေးတိုင်း၊စကိုင်းတိုင်း၊ပဲခူးတိုင်း၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့တနင်္လာရီတိုင်းတို့မှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခတ်မှုတွေပြုလုပ်ခဲ့တာပါ။အဲ့ဒီထဲမှာဆိုးဝါးဆုံးနေတဲ့မေ9ရက်နေ့ကမကွေးတိုင်းစောမြို့နယ်အကြီးပန်းပလွန်းကြီးရွာဘုံကြီးကျောင်းဘုံကျဲတိုက်ခတ်ခံရကြောင်းရသားပြည်သူ20ကျော်သေဆုံးပြီး30ထဲမှနေတိုက်ခိုက်တင်ရရရှိခဲ့ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုတွေဟာစီးရီးပြင့်မှတ်မဟုတ်တဲ့ရဲသားပြည်သူတွေနေထိုင်ရာကြီးရွာမြို့နယ်တွေနဲ့ဘာသာရေးအဆောက်အုံတွေကိုပြင့်မှတ်ထားတိုက်ခတ်ခဲ့တာဖြစ်ပါတယ်။လေကြောင်းတိုက်ခတ်ခံရတဲ့တနင်္လာရီတိုင်းဒဝဲရှိတော်ဒေသခံကိုတော်လင်အောင်ကစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်ပြည်သူလူထုတွေဟာလေရင်တန်ကြားတာနဲ့စိုးရင်ကြောက်လန့်မှုတွေရှိလာတယ်လို့တန်လွင်တိုင်းကပြောပါတယ်။လေရင်နဲ့တောက်လျှောက်တိုက်ခတ်တာဆိုရင်ဟိုပြင့်မှတ်တဲ့ပြည်သူတွေစီဘုံကျဲတာတောက်လျှောက်လှုပ်လာတာကြတော့ပြည်သူလူထုမှာအကြောက်ကြားတွေကပိုပြီးပိုရှိလာတယ်ပေါ့နော်။ဒါချင်းငါတို့စီလာပြီးတော့လေဘုံလာကျဲမလဲဆိုတော့အကြောက်ကြားတွေတော့ရှိတယ်ပေါ့နော်ဒါတော့ပြည်ပြည်မှာတကယ်ခံစားရတဲ့ပြည်သူလူထုရဲ့စိတ်နေပေါ်ထားဖြစ်ရပေါ့နော်ဟုတ်ကဲ့စစ်ကောင်စီရဲ့လေကြောင်းရန်ကြောင်းမကွေးတိုင်းမြိုင်မြို့နယ်ပြည်သူ့ခြေပြုကျောင်းတွေရဲ့မြေပြင်မှာဖွင့်လှစ်ထားတဲ့စာသင်ကျောင်းနဲ့ပညာရေးလုပ်ငန်းစဉ်အားလုံးယာယီရပ်ဆိုင်းထားတယ်လို့မြိုင်မြို့နယ်ပညာရေးဘုတ်ဘွဲကမေလ12ရက်နေ့မှာထုတ်ပြန်ပါတယ်။အရသာပြည်သူတွေပေါ်ပြင့်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုဇက်တိုက်ကျွလွန်နေတဲ့စစ်ကောင်စီတပ်ကိုနိုင်ငံတကာပါဝင်ပြည်တွင်းပြည်ပဖွဲ့စည်းတွေအနေနဲ့ထိရောက်တဲ့အရေးယူမှုတွေအမြန်ဆုံးလုဆောင်ပေးဖို့ဒီမိုကရေစီရေးလှုပ်ရှားသူတွေကတောင်းဆိုထားပါတယ်။သုတေသနအဖွဲ့ဖြစ်တဲ့ညံလင်းသိအဖွဲ့ကပြီးခဲ့တဲ့2023ခုနှစ်နောက်ဆုံး၄လအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်အပြစ်မဲ့ရဲသားပြည်သူ249ဦးသေဆုံးခဲ့တယ်လို့ဖေဖော်ဝါရီ9ရက်နေ့မှာအစင်ကန်စာထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။